อ่ะจนเราหัวเอาแต่30หลอกเนี่ยยัดท่าน่ะไม่ยีတော့ยีลงชื่อยีนี่มาแล้ว30หลอกต้องจะยัดท่าเออไม่ช้าเสียไม่รู้อ่ะกำมาเล็กไว้นี่มาเออลุกอย่างนี้ไว้อย่างนี้ลุกไปลุกไปลุกไปเงยแล้วชื่อเนาะอยู่ลุกไปยูมูนี่จောက်ลุกตาเลยลุกขึ้นขึ้นมา จะพังเลยลูกศิษย์สกายมาดีๆแล้วจ้าพุชราด้วยตะบงเลยครับผมดีการ์ดมาတော့ซอจีเบ้ป่ะซอจีเบ้มินิ3รอบ3รอบลงวายใจได้ฮะเนี่ยอะไรเราโยบัวจะมาไปจีบ่จ้าบลูพังแล้วบลูช่องเต็มเลยครับเนาะจ้าเรียนตะบาวได้เนาะดาเลยป่ะเข้าเลยมาเอ้าจนเราดีการ์ดมาတော့โห ပါဝင်သေးဆောင်ရတဲ့အခါတော့ဟိုနေပါတယ်နေပါတော့အဲ့ဒါကြိုးစားနာရှိအိမ်မေးကတော့ဟိုကောလာလို့ဖြေလဲအင်ဂျင်အင်ဂျင်ကြောင့်ပြဿနာတက်ပြီဒီကောတော့မဖြေတော့ဘူးရှင်းတယ်ဒါရှိရရှိရှိမှာပေါ့နော်အဲဆိုတော့ဓာတ်ပုံဆရာဟိုကကိုလင်းနဲ့မှဒီဇိုင်နာကိုရဲထွက်တဲ့တော့ပြောပြတယ်ရောက်ရသူကြီးတွေ့တော့အတိတ်တော့ကြက်ပြတိတ်မဟုတ်သေးဘူးပေါ့တချို့ဆိုပြောနေတယ်အဲ့လိုမျိုးကြည့်လိုက်မှခ
င်ငံတွေကလည်းအလားအပြင်းမှာတကယ်ရှိတိုင်းနဲ့အဲတိုက်ဆိုင်နေကြရှိပါတယ်။ဘာလို့ဆိုတော့တော်တော်များကလည်းကျွန်တော်ဒီနေ့ဟိုလူပတ်ဝန်းကျင်တိုင်ဝမ်တခုမှာဖြစ်ပျက်နေတဲ့အကြောင်းအရာတွေကိုပဲဒါကိုလည်းဇာလန်တခုအနေနဲ့ဖန်တီးပြီးတော့ဟိုပြည်သက်ရှိချပြကြတာဆိုတော့တော်တော်များတိုက်ဆိုင်နေတဲ့ဟာတွေလည်းပါပါပဲ။အဲ့တော့ဒီထက်မှပညာယူဟိုယူကျင်နေဆိုရင်လည်းယူတဲ့နဲ့ဇာဝင်ကန်တွေလည်းပါကောင်းပါနိုင်တော့ဒီပုံမှာဒီဇာဝင်ကန်တွေကြည်ပြချိုးလဲဟလာဟိုအတိတခုဟိုဥနောက်တဲ့ခုရောက်သွားရင်တော့ဒါဒီဇာကွန်ကန်ကိုဒီဇာကားကိုဖန်တီးတဲ့လူတွေတော့ဟိုကြည့်ရှိတဲ့လူတွေအကျိုးတခုတော့ဖြစ်လာမှာပါအဲ့ဘောဂျူကာဖြစ်တော့ဂျူကာဖြစ်အောင်စူးစမ်းနေတာအခုကတော့ရွေးချယ်ဖို့ဟိုအနေထားတစ်ခုကတော့ရွေးချယ်ဖို့တိတ်ဟိုဘာဖြစ်တော့ပါဘူးမရှိတော့ပါဘူးဟောဆိုအခုကတော်တော်များများလည်းအဲကျွန်တော်ဟိုဇလန်းရဟိုသွားတဲ့ဟိုကာရီတာရသွားတဲ့ဟာလည်းဒီဟိုမိဘနေရာတေးဥဆောင်ရတဲ့ဇာမန်ကန်တော်တော်များဖြစ်လာပြီဆိုတော့တိတ်ရွေးချယ်ပြီးတော့ဟိုလုပ်ပြတော့တာမရှိပါဘူးဟိုတော်တော်များဟိုအဖေကန်းနေပြရတာပေါ့နော်အဖေကန်းဦးလေးကန်းအောင်နေပါတယ်အဖေကန်းနေကြောင်များတိုးဆောက်ပြတာနောက်ပိုင်းများအဲ့ဒါလည်းလုံးပါပဲအခုတခါရောင်းလူငယ်ကန်းတော့ပြန်ကြတယ်ဒီကောင်မျိုးဆိုဒါလူငယ်ကန်းဟောတယ်လူငယ်ကန်းရိုက်တယ်ပြန်နှုတ်ရတော့30လောက်ဟုတ်အကျွန်တော်ဟိုပါဟိုအသက်30လောက်တည်းရက်ထားတာမကြီးတော့ဘူးကြီးလို့ရှိရင်ကြီးနေပါလား30ဆို30ရက်တာ60ဘယ်လိုဘောက်60ကတော့ကန်းနေပါပဲတကယ်ကြီးလားဟုတ်တယ်ဟုတ်လားဟုတ်လားဟုတ်လားငငယ်တော့တော်တော်ဟိုကမလေးဝိုင်းနေပါအဲလုပ်ရပြီဝိုင်းရလို့ပါပဲလို့ပါပဲလို့ပါငငယ်တော့ချိန်တော့လို့ပဲယူမူတွေချက်လောက်တာတွေလို့ဖြစ်ကြည့်ပြမအောင်အဲကျွန်တော်ဟိုပါပေါ့30လောက်တော့ပတ်တ်ပတ်ချလောက်အဲ့နာတော့ကတ်တော့ပဲစားလို့တော့ကျွန်တော်20 21 22အဲ့လောက်ပါဟိုလူပေါင်းစုကြီးနေတော့ဘူကောင်းပါတယ်အဲကြားမယ်ဆိုရဲဇာကအဲ့တော့ဒါအဲဇာဝင်ကန်တော်တော်များဆိုတော့ဒါရုံမော်တင်တဲ့ခါကျမှပဲဒါဒိတ်သက်နေနဲ့ဟိုကြည့်ရှုပါလို့ပြောချင်ပါတယ်။ဘာလို့ကျိုးဇာဝင်ကန်လေးပြောလို့ရှင်ပြိတိုက်ဟိုကြည့်ရှုရမယ်ကျော်လေးကြည့်ရှုရမယ်ဟာတွေကနည်းပေါ့သွားမှာဆိုတော့အဲ့တော့ဒီဂျာဖတ်မှာရွေးချယ်ဇာကကြီးနဲ့ပတ်သက်ပြီးတော့အာကျွန်တော်တို့နဲ့အတူတူပါဝင်တဲ့တေးဥဆောင်တွေအားလုံးရောနောက်ဒါရိုက်တာရောဟိုကျိုးစစနဲ့ပြိတိုက်ရှင်ချပြနိုင်အောင်အခုထားကြပါတယ်အဲ့တော့ဟိုရုပ်ရှင်ချစ်ပရိသတ်များကလည်းအဲဒီကြားဖမ်းမယ်ဆိုတော့ရုပ်ရှင်သက်တာကိုဘယ်လိုကြားလိဖမ်းလဲအမ်ဘယ်ကြားလိဖမ်းလဲဆိုတော့ဒါရုံပေါ်ကြောင့်မှကြည့်ရှုခံစားပေးကြပါအဲလာရောက်အားပေးကြပါအိတ်ခေါ်ချင်ပါတယ်ကျေးဇူးများကြီးတင်ပါတယ်ဟုတ်